မဲကောင်ကင်းကပူပေါင်းဆောင်ရွက်မှုဖြင့်သိပ္ပံနဲ့နည်းပညာဝန်ကြီးဌာနအစစ်မြင့်သိပ္ပံနဲ့နည်းပညာဦးစီးဌာနရှိရန်ကုန်နည်းပညာတက္ကသိုလ်မှာအကောင့်ထဲပေါ်ဆောင်ရွက်တဲ့ Establishment of Artificial Intelligence AI Laboratory at Yangon Technological University စီမံကိန်းပြီးမြောက်ခြင်းအခမ်းအနားကိုရန်ကုန်နည်းပညာတက္ကသိုလ်စုဝေးခန်းမမှာကျင်းပပါတယ်။ဦးစွာသိပ္ပံနဲ့နည်းပညာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကျော်ကအဖွင့်အမှာစကားပြောကြားပြီးမြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံသမ္မတကြီးမစ္စတာအဘေးတာကူကအဖွင့်အမှာစကားပြောကြားပါတယ်။အဲဒီနောက် Pre-AI Expert Summit Event Documentary ပြသပြီးရန်ကုန်နည်းပညာတက္ကသိုလ်ပမောက္ခချုပ်တာဝန်က Establishment of Artificial Intelligence AI Laboratory at Yangon Technological University စီမံကိန်းအကြောင်းရှင်းလင်းပြောကြားပြီး Establishment of Artificial Intelligence AI Laboratory at Yangon Technological University စီမံကိန်းမှာမှတ်တမ်းဗီဒီယိုကိုပြသခြင်းကိုကြည့်ရှုအားပေးခဲ့ကြပါတယ်။အဲဒီနောက်အိန္ဒိယနိုင်ငံမှာကျင်းပပြုလုပ်မဲ့ India AI Expert Summit 2026နဲ့ဆက်လင်းပြီးအကျိုးဆောင်ရွက်ထားရှိမှုများကို Polytechnic University ကျိုင်းတုံပမောက္ခချုပ်ကရှင်းလင်းတင်ပြပါတယ်။ဆက်လက်ပြီးပြည်ထောင်စုဝန်ကြီးနဲ့တာဝန်ရှိသူများအား AI Laboratory ကိုလှည့်လည်ကြည့်ရှုပြီးလိုအပ်တာများကိုမှာကြားခဲ့ပါတယ်။အဲဒီနောက်ဒုတိယပိုင်းစီစဉ်ကိုဆက်လက်ကျင်းပရာမြန်မာနိုင်ငံမှာ India AI Expert Summit 2026ရဲ့အကျိုး Pre-Summit Event Meeting များအလိုက်ပါဝင်ဆောင်ရွက်ထားရှိမှုများမြန်မာနိုင်ငံမှာ India AI Expert Summit 2026မှာ Working Group များအလိုက်ပါဝင်တက်ရောက်ဆွေးနွေးနိုင်မဲ့ Delegate များနဲ့ပါဝင်ဆောင်ရွက်နိုင်မဲ့အခမ်းကဏ္ဍများကိုဆွေးနွေးခဲ့ကြပါတယ်။အခမ်းအနားတတိယပိုင်းစီစဉ်ဖြစ် Establishment of Artificial Intelligence AI Laboratory at Yangon Technological University စီမံကိန်းမှာပါဝင်တဲ့ Capacity Building Training အတွက်ရန်ကုန်နည်းပညာတက္ကသိုလ်ပမောက္ခချုပ်တာဝန်မှ SR University ရဲ့ပမောက္ခနဲ့မိတ်ဆက်ခြင်းနဲ့ AI Training အကြောင်းရှင်းလင်းပြောကြားပြီး SR University မှာပမောက္ခ Nistin M. Gastar ကဉာဏ်ရည်တုနည်းပညာဆိုင်ရာ Capacity Building သင်တန်းပို့ချခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။